ကျေးဇူးတော်ရှင်အကမဟာပန္ဓိတမောဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့တွင်တရက်တလ62ခုနှစ်၌ဟောကြားဆုံးမတော်မူသောဟိုကျွေးကိုခန္ဓာနှင့်မဆက်ဘဲဉာဏ်နှင့်ဆက်ရန်တရားတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်သူကိုယ်တိုင်နိဗ္ဗာန်ယူမယ်ဆိုလို့ရှိရင်သူ့မိသားရဲ့သိလက်ထက်ကလေးကတယောက်ဖဲအတွက်တော့ရပါလေသူကိုယ်တိုင်နိဗ္ဗာန်ယူမယ်ဆိုလို့ရှိရင်သူ့မိသားရဲ့သိလက်ထက်ကလေးကတယောက်ဖဲအတွက်သိကြပါလေ။ကောင်းမြတ်မြေရှုပြီးဒီကရနေနေတဲ့ပုဂ္ဂိုလ်တူတယောက်ဝိပဿနာအထုတ်လိုက်မယ်ရှင်ကိစ္စပြီးသွားမှာ။မှန်ပါပါဗျာ။တို့တော့လည်းမယူဘူး။ဘာကြောင့်မယူသလုံးလို့မေးတဲ့အခါကျတယောက်ကောင်းစားရေးကိုလုံးမရှိဘူး။အများတွေကယ်ယူမယ်ဆိုတဲ့ဗုဒ္ဓဘောရိယဗုဒ္ဓသူဒီကရရှင်သစ္စာလေးပါးတရားသိတဲ့အခါကျတော့ဒီကြိုင်တဲ့ပုဂ္ဂိုလ်တွေကလည်းသစ္စာလေးပါးသိပြီးနိဗ္ဗာန်ဝင်စေခြင်းနဲ့မှန်ပါပါဗျာသူဒီကိလေသာသံဃာကြီးကုခပြီးဒီကလာနိဗ္ဗာန်နေသောဟောမဘကံကူးတဲ့အခါလဲသူကူးသလိုကူးပြီးဒီကလာရောက်စေခြင်းနဲ့ဆန္ဒကလည်းပြင်းပြပါလေမှန်ပါပါဗျာမုတ်ရောမောစေရန်ဆိုတဲ့အတိုင်းကိလေသာဝကမ္မဝဝိပါကဝထိဥသောဝထဲမှာတပြောင်းပြန်ပြန်လဲနေတဲ့ပုဂ္ဂိုလ်တွေကိုလည်းဝွကျသူဝွကျသလိုကျွတ်ချင်တဲ့ဆန္ဒရှိသောကြောင့်သူမေရယသိဖြစ်ပြီးမှကျင့်ရတဲ့အကျင့်တွေဘုရားဖြစ်ခြင်းလွန်းလို့ဒီကိစ္စသုံးခုရွတ်ဆောင်ခြင်းလွန်းလို့ကိုရာကြီးမှာဖြင့်အမတန်ဆန္ဒအမတန်အဓိကဆိုတဲ့စိတ်ထားကြီးနဲ့ပဲရွတ်ဆောင်လာတယ်ဆိုတာဒကာဓမ္မတွေငဲ့ညာဖို့ကောင်းမနာပါဗျာငဲ့ညာဘူးကောင်းတယ်ဆိုတာကတရားမဟုတ်ပါဘူးကိုယ်အမြင်ကဒုက္ခမသိညာဆိုတယ်သူ့အမြင်ကဒုက္ခသိနေတော့သူတို့မသိတာပါထားငါကြရမှာတန်ဝန်ကငါတာဝန်မနာပါဗျာသူတို့မသိတာတော့ပါထားပါဗျာမနာပါဗျာကြရမှာတန်ဝန်ကငါတာဝန်ပါဗျာအဲ့တော့ဒကာဓမ္မတို့ ਨੇ ဘုရားသခင်ကိုရမကြီးဟောတဲ့အတိုင်းဒဂရမတွေကိုသူစိတ်ထဲမှာဘယ်လိုသိပါလိမ့်မလဲဆိုတဲ့အမေးထုတ်လို့ရှိရင်ကလေးတယောက်လေးဘက်သွားလေးရှိပါလေမှန်ပါပါအဲ့ဒီလေးဘက်သွားကလေးလေးဟာလုံချောင်းလေးကောက်စားလိုက်ချောက်ခဲလေးကောက်စားလိုက်ကလေးကိုမှန်ပါပါဒဂရတဲ့ကလေးဆိုတော့တွေ့ရကောက်စားမှန်ပါပါတွေ့ရကောက်စားနေတဲ့ခါကျလို့ရှိရင်မိန်းကလည်းမေ့နေလို့ကောက်စားတောင်းမပဲတကယ်များလိုက်တဲ့ခါကျလို့ရှိရင်ကလေးကတော့ပြန်တာလေမျိုးလေကြောင်းမှပိတ်ပြီးဒီကရသေမှမသိချင်လာရနဲ့စားကြနာပဲဆိုတော့ဝတရားသာသူသိတယ်မှန်ပါပါဗျာအမေမိဘလုပ်တဲ့ပုဂ္ဂိုလ်ကတော့ဒကာဓမ္မတို့သိတဲ့အတိုင်းဒီကလေးလေးဘဲဘဲပွေပြီးဒီကာလဘဲဘဲလက်နဲ့ပွေပြီးညာဘဲလက်လက်ညှိုးနဲ့လက်မနဲ့ကောက်ပြီးဒီကာလဘဇတဲ့မှာသွေးတွေထွက်ချင်ထွက်ပေစီกว่าဒါတွေတော့အရဆွဲထုတ်ရမယ်ဆိုပြီးကလေးဘဇတဲ့ကအရဆွဲထုတ်ရတာဒီလူကြီးဝတ္တရားမှန်ပါပါဗျာကလေးသွေးထွက်တာကိုမငဲ့နိုင်ပါဘူးမှန်ပါပါဗျာတွေ့တော့လို့ငိုယုံပြန်ပေါ်မရှိဘူးဒါလေကြောင့်ပြင်သေမကအမှုကြီးဖြစ်နေမှန်ပါပါဗျာတွေ့တော့တာကမှုငယ်မှန်ပါပါဗျာသေမကအမှုကြီးပါဗျာအဲ့ဒီຢာတွေသိပြီးဒီကလာနေတော့ဘုရားသခင်ကိုရမေကြီးကစွတ်တော့မုံရင်မုံပြီသူဒီဟုတ်တယ်မှန်တယ်ကြိုးရှိတယ်ဆိုလို့ရှိရင်ချိန်ကာလကြည့်ပြီးစကားပြောတော့ဟောတော့မှာပါမှန်ပါပါဗျာဟုတ်တယ်မှန်တယ်ကျိုးရှိတယ်ဆိုတော့ရှင်သတ္တဝါတွေကမကြိုက်နေစေကံမူပြောရမှာမှန်ပါဗျာဘာဖြစ်လို့တော့လို့တရားဓမ္မတွေကမေးလို့ရှင်ဖြင့်ကလေးလူဖြစ်နေကြမှန်ပါဗျာတွေ့ရကောက်မြူပြီးဒီကရနေလိုက်ကြတော့တရားဓမ္မတွေသိတဲ့အတိုင်းသေဝဲကြီးဝင်ဖို့လှမ်းစကန်းကိုကြီးလှမ်းနေကြတယ်ဆိုလို့ရှိရင်ညင်းဖို့မလိုပါဘူးမလိုပါဘူးဗျာအဲ့ဒီသေဘာဝင်မဲ့စကံကိုသာလှမ်းနေကြတာကိုအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ကငိုရံတံငိုပဲကြီးသွေးထွက်ခြင်းထွက်ပေစီဘဇတဲ့ကအတွင်းဆွဲထုတ်ရမယ်ဆိုတာဖရာကြီးဝတ္တရားတိုင်းမှန်ပါပါဗျာမိဘကြီးဝတ္တရားတိုင်းမှန်ပါပါဗျာထို့သူပဲတဲ့ဖရာသခင်ကိုရမေကြီးသည်ရွတ်တော်ဓမ္မတွေမိများတော့ဘုဒ္ဓဘောရိယံတိန်သောတန်ရိယံမုတ်တော်မောစိယံဆိုတဲ့အတိုင်းသန္တရာဒုက္ခကြီးမှာမိမြလောက်လွတ်စေခြင်းတည်းဆိုတာဖြင့်
တရားကျွဲတော်တွေကတည်တူလှဘူးလို့ပြောဖို့မလိုပါဘူးမလိုပါဘူးခင်ဗျာအဲ့တော့ကျွတ်တူကဖြင့်ဒီဟာဖြင့်မလို့ရှင်ဘူးပြင်းတယ်ဒီဥပဒနာလောက်ကောဖြင့်မလို့ရှင်ဘူးပြင်းတယ်ဆိုမဲ့လဲဂိုင်တို့ကကြိုက်တဲ့ငါးပါးရင်ကာမဂုဏ်ကိုသာရင်လိုက်စားနေခြင်းတယ်ဥပဒနာလောက်ညာစကန်းကိုမလို့ရှင်ပါဘူးဆိုညာတော်လဲဘုရားကလှုပ်ဖေးမှန်ပါဘူးဘွာရီဆွတ်ထုတ်ငါဘာယုံကောင်းကောင်းလေးဆွဲထုတ်ပြီးတည်းကွာဘာမှသုံးမကြပါဘူးဆိုပြီးဒီကလာဘုရားကတော့ပြန်ဆွဲထုတ်နေတယ်အဲ့တော့ဒကာဓမ္မတွေကကလေးနဲ့ကြည့်တော့ငိုပြီးဒီကလာလဲလိုက်နိုင်ရပါဘူးပြုံးပြီးဒီကလာလဲလိုက်နိုင်ပါဘူးအဲ့ဒီလိုက်နာတဲ့ဇတ်ထုတ်တော့ဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေဘယ်ခါကာလမဆိုပဲခင်းမြဲခင်းပါကိုယ်မြင်ကားဖြင့်ကိုယ်မြင်ကားဖြင့်လိုကြီးပဲဆိုတာမှတ်ထားပါမှန်ပါဗျာလိုရာရဲ့မာရာရဲ့မသိရာရဲ့ဒါကိုယ်မြင်ကြီးမှတ်ပါမှန်ပါဗျာဒါကြောင့်ရှည်သွားကောင်းဆောင်ဖြစ်တဲ့ကိုရမေကြီးသည်ယုံဝသားကဲ့သို့သနာတယ်ဆိုတာလဲတကကြွယ်တို့တကတစ်တို့ယုံဖို့ကောင်းမှာမှန်ပါဗျာဒုက္ခရစရိယကျင့်လိုက်ရတာအများနည်းတဲ့6နှစ်မဟုတ်ဘူးနော်မှန်ပါဗျာသူပဲဒီယံဘတ်များစမ်းလိုက်တဲ့အခါကြောယုံများသွားတွေ့မှန်ပါဗျာယံဘတ်ကလည်းစမ်းလိုက်တာဘိုက်ကလည်းစမ်းလိုက်ရင်ကြောယုံသွားတွေ့မှန်ပါဗျာကြောရရလို့စမ်းလိုက်လို့ရှင်တကယ်ကြောဘိုက်သွားတွေ့မှန်ပါဗျာဒီခါတချပ်ပြီးကတ်နေတာဘူးမှန်ပါဗျာအဲဒီလောက်တော့ဘတ်တော်ရီသနာရင်းကြောင့်ငါကူးမြောက်တယ်လို့ကူးမြောက်ပါစေငါသိတယ်လို့သိပါစေငါတန်ត្រာထဲမှာနေမောမျိုးပါလို့ကြားတယ်ငါကိုယ်ရင်မြင်ပြီးဒီကရနေရတဲ့အတွက်သူတို့လည်းငါကဲ့သို့မပြောရအောင်ကဲတင်မဲ့ကူးမြောက်စေမဲ့ဆိုတဲ့စိတ်ထားသည်တခါကျွဲတို့ဘုန်းကြီးတို့ဖြစ်စိတ်မှမကူးအောင်သူကျင့်နေခြင်းဟာလေမှန်ပါဗျာအဲဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေဒီလိုခါကြုံလုံးသူများချက်ပေးတဲ့သူများချက်ပေးတဲ့သမင်းကိုခမည်းတော်ကဈေးစားကြောင်ပြီးဒီကာလနောက်မှစားမယ်ဖြည်းဖြည်းမှစားမယ်ကြမ်းတယ်ထောတယ်အေးတယ်ဒါလုံးမနေနဲ့မှန်ပါဗျာဒါလုံးမနေပါနဲ့အမြန်ဆုံးနည်းနဲ့အမြန်ဆုံးဒုက္ခသာသိမ့်ပါတော့ကိုမသိလဲဒီအလုံးနဲ့သာသိမ့်မှန်ပါဗျာကိုမသိလဲဒီလုံးနဲ့ပဲဒီလုံးနဲ့ပဲသိမ့်ရမယ်ဆိုတာဒကာဓမ္မတွေကြည်ကြည်နတ်နတ်သဘောကျကြပါမှန်ပါဗျာ gain ဒါဖြင့်ဒီနေ့တော့မန်းဆက်တော်ရဲ့အထုပ်ပတ္တိမန်းဆက်တော်ကပါဠိတော်မှာလာတဲ့အတိုင်းမန်းဆက်တော်ပါခြေတော်ရချတဲ့ကိုတော်ပေါ့လေဗျာခြေတော်ရချဖို့တောင်းပန်တဲ့ကိုတော်ကြီးကျင့်ခြင်းကိုယနေ့ပြောရလိမ့်မယ်မှန်ပါပါဗျာမြတ်စွာဘုရားရှင်ကိုရမေကြီးသာဝတိပြည်ဇေရဝံကျောင်းမှာသရင်သုံးပြီးဒီကလာနေတဲ့အခါကျတော့သုဏ္ဏန္ဒပရန္ဒတိုင်းကလဲစင်းငါရနဲ့ဂုံတယ်ကြီးတယောက်ရောက်လာတယ်ရောက်ပြီးဒီကလာလာတဲ့အခါဇေရွန်ကျောင်းနဲ့မနီမွေးပါပဲလဲချင်း900နဲ့လဲဝိုင်းကြီးချပြီးဒီကလာရှေးထုံးစံအတိုင်းရောင်းဖို့ပဲဖို့စီစဉ်နေတယ်အဲ့ဒီသာသီပြည်တောင်ငါးကနေပြီးဒီကလာဝတ်ပြုစင်ကြဲရင်းနဲ့ပန်းနံဓာရီယူပြီးဒီကလာလူတွေတပြုံကြီးသွားကြတာမြင်ပါတယ်လူတွေတပြုံကြီးသွားကြတာမြင်တဲ့အခါကျတော့သူရှေးမေးတယ်လူတွေသွားပုံတဲထူးကြတယ်ဘုရားစင်ကြဲနဲ့ဘာနာသာရေယူပြီးဒီကလာသွားကြလာကြတော့လေဒါပါကိစ္စပါလိမ့်မလဲဆိုပြီးသူသွားမေးတယ်ခင်ဗျားတို့ကသွားကြမယ့်ကိစ္စဘာကိစ္စတော့ပြောကြစမ်းပါအောင်လို့သွားမေးတယ်အမောင်တဲရိုင်းမှလာသုံးလို့ထထသဗ္ဗညင်မြတ်စွာဘုရားကြီးပွင့်ထွန်းနေတယ်ဆိုတာအမောင်မကြဘူးလားအဲ့ဒီတို့တရားနာပြီးဒီကလာပူဇော်ပသကြမလို့သွားကြပါတယ်လို့ဖြေလိုက်တဲ့အခါမှာ9,900 တော့အမွေးလေးတွေဒကာရမတွေခန္ဓာကိုယ်မှာရှိအဲ့ဒီဘုရားပွင့်တယ်ကြားလိုက်ရင်ပဲစက်သီးမွင်းထ9,900တော့အမွေးတွေကုန်ထောင်ပြီးဒကာရလာခဲ့ဒါနဲ့ပဲဒကာရမတို့ဘုရားပွင့်တဲ့ခါတောင်မှဘုရားသာမကြားရတဲ့ရက်ကရှိနေသည်မရှိဘူးလားတမင်မေးယူရတာဒကာတဲ့အကဲခတ်တော့မှန်ပါဗျာဓမ္မမေးယူရတာသာဒကာဓမ္မတွေကဲခတ်ပါတော့မှန်ပါဗျာရှင်း냐မှန်ပါဗျာအဲ့ဒါကြောင့်နဲ့ခင်ဗျားတို့ပါလဲခုဘုရားဓမ္မတွေဟောကြားညွှန်ပြဆုံးမနေညာညာတော်လဲတချို့မှာသာယသမီးရှိပါရဲ့အရှုပ်ကြီးရှုပ်ပြီးဒီကလာနေကြတာနဲ့ဒကာကျွေးကြားရတယ်မလားနိုင်ကြတယ်ရှိရှိပါဗျာ
ဖီးရသားနဲ့ကောင်းမန်းသေးရသားနဲ့လည်းမစားနိုင်တဲ့ပုဂ္ဂိုလ်တွေလည်းရှိကြ။မှန်ပါဗျာ။အဲမတ္တမကျုံကျိတ်ခဲတဲ့အခါကြီးကိုဖြင့်တရားဓမ္မတို့ကြိုးစားပြအောင်ကြိုးစားကြပါဘုရားသာသနာနည်းနည်းကြံတော့တယ်။မှန်ပါဗျာ။တို့တို့ပြောကြပါလို့ဆိုရင်ဒီတရားဓမ္မတွေနောက်တလနလနေသေးတော့မယ်ဆိုတော့ရှင်တလနလနေသူ့တို့သာသနာကွယ်သွားလိမ့်မယ်မှန်ပါဗျာသာသနာကွယ်တယ်ဆိုတာသစ္စာသိဖို့ကွယ်သွားတယ်မှန်ပါဗျာသစ္စာသိတဲ့ဉာဏ်ကွယ်သွားလို့ရှင်သန္တရာလေလေရော့ဆိုတဲ့အဓိပ္ပာယ်ဖြင့်ရှင်းလင်းနေတော့မှန်ပါဗျာဒါကြောင့်သာသနာဆိုတာခင်ဗျားတို့ကနောက်ကျန်တဲ့2500ရော့ရော့ကိုမှတ်ပြီးဒီကလာမနေဘဲနဲ့ဩငါသက်တံအခုကြုံနေတာသာသနာပဲ။နှဲ့ပြန်သေးရင်သာသနာနဲ့ငါနဲ့ဥစ္စာကွဲတာပဲ။မှန်ပါဗျာ။နှဲ့ပြန်သေးရင်သာသနာနဲ့ငါနဲ့ဥစ္စာကွဲတာပဲရှင်ခင်ဗျားတို့ကတော့ပြန်မျိုးမျိုးဖုံမှုလူမရှိနေလို့အဲဒုက္ခိတရေမနေရလို့တန်းငယ်သမီးငယ်လေးတွေကရှိနေသေးလို့တပည့်တကယ်တော့ဆင်ကြီးများတော့ဗျာမှန်ပါဗျာများတဲ့ဆင်ကြီးကိုလည်းအကုန်သက်ကဲခတ်ပါတော့ကိလေသာကလဲနေတာမှန်ပါဗျာများတဲ့ဆင်ကြီးတို့ကလဲပါလိမ့်မှန်ပါဗျာဒီနေ့ပြန်မသွားနိုင်သေးဘူးမလာနိုင်သေးဘူးကလေးကနေမကောင်းသူကြီးတွေကနာသီချောင်းစုပ်ဖြစ်ဇီဝရေးတွေကလည်းလာတာတော့ဘိုင်းငင်ရဆိုတာတွေတကယ်တဲ့ဘဒုကအတန်ထွက်လာတယ်အဲ့ဒီကိလေသာသံတွေနားထောင်နေခဲ့လို့ဘုရားဆူဆူတွေ့ခဲ့ရတယ်ကိလေသာဤအတန်နေနားထောင်နေရတာနဲ့ဘာဖြစ်ဘုရားဆူဆူလွယ်ပြီးဒီကလာအပေမာကြီးခန္ဓာကိုယ်နဲ့ရှိဆက်နေရအပေမာကြီးဘုရားစင်ကြီးလဲမှုကြောင့်ဒီမြလောက်နဲ့နာရသလဲကိလေသာစင်ကြီးလဲမှုကြောင့်ဒီမြကြောင့်နဲ့နာတဲ့ငရေဘွေကြီးတဲ့မှာခန္ဓာနဲ့ထိုးအပ်ပြီးနှွဲနေရတယ်ဆိုတော့ဒါကတဲ့ကောင်းသေးပါဘုရားမနေ့ကငရဲမီးလေးပိုးစင်းပြူတော့နဲ့လဲသုံးစီတော့တိုက်ဖြည့်တဲ့ခနဲ့သဖန်းသားကြီးတောင်ချလိုက်ဒီနဲ့တပြိုင်တည်းပိုးစင်းပြူတော့မီးလေးကြဒီနဲ့တပြိုင်တည်းပြာကြတော့ပါတယ်ဆိုတော့လည်းမနေ့ကပြောခဲ့ပါဘုရားအဲ့ဒါကြောင့်ဒကာဓမ္မတွေကိလေသာစင်ကြယ်လဲတာကိုနားထောင်မနေပါနဲ့မှန်ပါဘုရားဘယ်လိုပါလဲကိလေသာစင်ကြယ်လဲတာကိလေသာကဘုန်းကြီးများတဲ့ဘုန်းကြီးများကတော့ဒီလာတဲ့တရားဓမ္မသာဟောနိုင်မှန်ပါဗျာကိလေသာကခမည်းတော်မှာအသီးသီးရှိနေတော့ကိုစီကုံကဟောနေတာမှန်ပါဗျာအသီးသီးရှိနေတဲ့အတွက်ကိုစီကုံကဟောနေတာအဲ့တော့ခမည်းတော်ကဘုန်းကြီးကတော့လာမဟောနိုင်နဲ့သူကတော့ကိုစီကုံကအမြဲတမ်းဟောနေတယ်နဲ့ဘုန်းကြီးဟောနေတယ်လည်းဟုတ်ပါတယ်တရားလည်းမှန်ပါတယ်နင်တို့ဒုက္ခကယ်တင်တယ်လည်းမှန်ပါတယ်သောတာနင်းတီတော်ထားတဲ့နင်းအရေးဝါသနင်းသားနဲ့သမီးတွေနဲ့နင်းဦးနဲ့အိနေရကလည်းနင်းလူချင်းမတူမှာကိုနင်းလည်းစဉ်းစားအောင်ဆိုတာလေကိလေသာကတည်းဟောတယ်မဟောဘူးလားဟောပါဗျာအဲ့ဒီကိလေသာဟောချက်နဲ့ပဲသက်ဆိုးရှည်ရှည်လာခဲ့ကြတာလေဒကာကျော်တို့ဒီသက်နဲ့မျှပဲဟောပါဗျာဘ누구နဲ့သဲဘ누구ဟောချက်နဲ့အခုအသက်ကြီးလာကြတော့လို့မေးလို့ရှိရင်ပဲရှင်းနိုင်ကြပါဘုရားဒီမညာဘုံညာနာကောင်းကောင်းကြီးမရောက်နိုင်သေးတာဘ누구တရားဟောချက်ပါလိမ့်မတော့ဆိုတာလဲတကယ်သိတွေးစားကိလေသာဟောချက်ကိုခမည်းတော်ကဟုတ်ပါမှန်ပါလို့လိုက်နေတဲ့အတွက်အနစ်နာရင်နဲ့နာနေရမှန်ပါဘုရားကိလေသာဟောချက်ကိုဟုတ်ပါမှန်ပါလိုက်နေတာနဲ့ဘာတော့အသက်လည်းကြီးကြပြီကောင်းနေလည်းဖြူကုန်ပြီဆွေတွေလည်းကြိုးကုန်ကြပြီဒုရတိပဲဒီလိုဟာကောက်ကျစ်တဲ့ကိလေသာလို့ဆိုတာကကျွဲတို့ကမရိပ်မိသေးတော့ကောင်းမောင်းပေါင်းပြီးဒီကလာဟုံကိစ္စရှိသေးတယ်လို့လို့ဒီကိစ္စရှိသေးတယ်လို့ကိလေသာခိုင်းတာပြားပြားသလဲလုံနေသေးတယ်ဆိုတော့မပါသေးတဲ့အိဗေဟာကုလဘူးထင်ရှားနေတယ်ကြပါပါဘာကြပါတော့ပါကြပါတော့မလားပါဘယ်လိုမှာပါလိမ့်ပါကြပါတော့လို့ဆိုတာသေချာဟောရဒါကြောင့်တရားဓမ္မတို့ကိလေသာရံသူလောက်ကြီးတာပဲရှိမယ်ရှိပါဘူးဗျာတဏှာဥပါဒံကံဆိုလို့ရှိရင်ဖြင့်သွားစာတိသရမရဏသူသာပေါ်လာလို့ရှိရင်ဘယ်နဲ့လို့ဇာတိသရမရဏမှာတပါပြေးစရာလွားစရာရှိသေးရဲ့ရှိပါဘူးဗျာဩဒါဖြင့်သူစကားလိုက်နိုင်နေလို့ရှိရင်ဖြင့်ဇာတိဒုက္ခသရဒုက္ခမရဏဒုက္ခကိုယ်ပိုင်ပြည့်စည်ပြအောင်တွန်းနေတာပဲ
ကောင်းကျစ်တကကောင်းကျစ်တဲ့မှာဖြင့်တကကြွေကိလေသာကောင်းကျစ်ဆုံးပဲဆိုတာသေချာမှတ်ပါမှန်ပါဗျာရှင်းကြရှင်းပါဗျာအဲ့ဒါဖြင့်ခေါင်းကမဟာဘုံဆိုတဲ့ပုဂ္ဂိုလ်ဒုတိယဒီတဲ့တောင်ဒီပြေကလူတွေထွက်တဲ့အခါသွားပြီးဒီကလာမေးလိုက်တဲ့အခါမှာဘာကိစ္စသွားကြမှာတော့ဘုရားရှင်ကြီးတွေ ਨੇ ဘာနာနဲ့ကံပြီးဘာလို့များသွားကြမှာပါလိမ့်မလဲလို့ဆိုတော့ဖျားပွင့်တာကိုကိလေသာကိစ္စကြောင့်မသိဘူးပါဗျာဘုရားလည်းပွင့်နေတာပဲပါဗျာဘာကိစ္စကြောင့်ကိလေသာကိစ္စကြောင့်ပြောတာဒကာဓမ္မတို့ဖျားပွင့်တယ်ဆိုအိုရင်းဆက်ကယ်ဆိုမြေကြီးများလှုပ်လိုက်တာပါဗျာဥရိယဘုရားညာများဆိုတာအယောင်လေးအောက်ဝီစီကြောင့်လင်းပါဗျာအဲထက်ဗြဟ္မာပြေကြောင့်လင်းတတိယတပြေလုံးလင်းနေတာတောင်မှသူ့မသိပါဘူး ကိလေသာကိစ္စပါပါလိမ့်ကျောက်စရာကောင်းလိုက်တဲ့ဖြစ်ချင်းကိလေသာကိလေသာတိတိကိလေသောဆိုတဲ့အတိုင်းပင်မောင်းလုတ်တတ်တဲ့တရားကပင်မောင်းလုတ်နေတာကိုပင်လဲအမောင်းတော်ပါတော့ကျွတ်သွားကျွဆံပြူငယ်မှုတွေပျောက်ပါပြီမောင်ခိုင်းတာပြန်မလုတ်ပြရစေနဲ့တော့တော်ပြီတံပြီရန်သူမှန်းလည်းသိပါပြီလို့တော်လာတဲ့စိတ်ကလေးတကသက်မလာသေးဘူးမလာပါဘူးတယ်လည်းနဲ့နာပါမနာပါဘူးရှင်းပါရှင်းပါဘူးခိုင်းတာနဲ့ခေါင်
သောတိပီတောင်းတကားကနေပြီးထွက်နေတဲ့ပုဂ္ဂိုလ်တွေများကြီးရှိကြတယ်။ဘုရားရှိသွားကြမလို့ဟာဘယ်ကိစ္စရဲ့လို့မသိလောင်ဒီပြေမှာလက်ရှိ900နဲ့အယောင်းလာတာတောင်းမှဘုရားပွင့်တယ်လည်းမသိသေးဘူး။မှန်ပါဗျာ။သွားတဲ့လေဒီသွားမေးရသေး။မှန်ပါဗျာ။မေးတဲ့အခါကျတော့မာတဲ့မောင်ဘဲကတော့သူဏ္ဏတပရဏတတိုင်းကပါဟိုခြေရွာကပေါ့ဗျာ။ဒီမောင်တဲ့ပြီးကလာသူပါအပါလားသုံးလူထွတ်တာသဗ္ဗညမြတ်စွာဘုရားဆိုတာသုံးပါးသောလူတွေထွတ်တာသဗ္ဗညမြတ်စွာဘုရားဆိုတာမွေးတဲ့ခါနဲ့ထူးခြားတယ်မထူးခြားဘူးလားထူးခြားပါဘူးအဲတော့ထွက်တဲ့ခါထူးခြားပါဘူးအဲဘုရားပြက္ခဏီရောထူးခြားပါဘူးအဲတကုတ်ဗျာတရားတွေပြတော့ငါရောထူးခြားပါဘူးအဲ့ဒါကိုမသိဘူးဗျာခက်လိုက်တဲ့ဖြစ်ချင်းမှဒကာဓမ္မတို့ကိလေသာကိစ္စလေဗျာမှန်ပါဗျာဘာကိစ္စပါလေကိလေသာကိစ္စပါဗျာဩတရားဓမ္မတို့ဒေလဲခမရတို့နှိမ့်ဆက်တဲ့တရားကနှိမ့်ဆက်ပြီးကြလာထားတာနှိမ့်ဆက်မှမသိအောင်လဲဖုံးကဖိကံနဲ့နင်လုံးမှနင်စားရမှာလို့ပြန်ဖြေရဲ့သဘောကျနင်လုံးမှနင်စားရမှာစားရမှာလေးကိုသာပြောနေတယ်ဒုက္ခဖွင့်ကိုမပြောင်းအဲ့ဒါလောက်တောင်ဝိဇ္ဇာနဲ့တဏှာတို့ကတဏှာကချော်သမားအဝိဇ္ဇာရိဥသောဖဒနာရိဥသောမိတို့ဤချော့မှုမြောက်မှုချောက်မှုတွင်နဲ့တကယ်ကျတော့ချိန်ကုန်လာတာကြာပြီကြာပြီနော်ကြာပါပြီကြာပြီကြာပြီတကယ်မှာတည်းဒီကလွေရေးချွေရေးကိုဖြင့်အရေးကြီးပြတော်မယ်ဆိုတဲ့ဥစ္စာစိုက်ပြီးဒီကလာနားထောင်ကြပါအရေးကြီးပြတော်မယ်ဆိုတာမှတ်ပါခိုင်းတာဖြင့်ကောင်းကမဟာဘုံဒီကားလို့ဆိုလို့ရှိရင်ဂိုင်းကိုတော်ကိုတော်ကမွေးတွေကကျသိမွင့်ညထပြီးဒီကလာလာရနဲ့ဘုရားသံကြားလိုက်တဲ့ကျသိမွင့်ညထလာရနဲ့ဂိုင်းတရားနာလိုက်ပါတော့မယ်ဆိုပြီးကလာဒီလူတွေနဲ့တွေ့လိုက်သွားတွေ့လိုက်သွားတဲ့ကမြတ်စွာဘုရားတင်ကိုရမကြီးသံတော်ကအမနာမပိဋကဆွဲနိုင်တဲ့သံတော်တွေဖြစ်ပြီးဒီကလာနေတော့တရားကလည်းအမနာမမြသံတော်ကလည်းအမတန်ကြည်လင်းတော့တော်တောင်ကန်ဒီတရားနာလိုက်တာသူစိတ်แท้မှာအော်ဒီလိုနေလို့တော့မဖြစ်ဘူးဆိုတဲ့စိတ်ဒီခါလည်းပေါ်လာပေါ်လာပါဗျာဒီလိုနေလို့တော့မဖြစ်ဘူးသာနာရန်ရာဖြစ်နေပဲရွတ်ဆောင်မှသာလင်မညာဖုံညာနိဗ္ဗာန်ပေါက်ဆိုတဲ့အလို့ဟာဖြစ်တော်မယ်ဆိုတဲ့စိတ်ကလေးပေါ်ပေါက်အဲဒီပေါ်ပေါက်ပြီးဒီကလာလာပြီးဒီကလာနေတော့ခွန်းနဲ့လက်ရှိ900မှာသူစီကြီးကိုဟောတဲ့ဥစ္စာကွာငါကြီးကောကုံသာစင်းနဲ့အင်းနဲ့တကွပြန်ပြီးဒီကလာအလိုက်ပါတယ်ငါတော့ဖြင့်သင်္ကန်းဝတ်တော်မယ်ဆိုပြီးဒီကလာသူစီးကုံအပ်ပြီးဒီပစ္စည်းတွေအကုန်ပြန်မကြည့်ပဲနဲ့ဘုရားစီသွားဘုရားစီသွားပြီးသင်္ကန်းဝတ်လိုက်
ဒီနောက်ဘိဒ္ဓကာလရှင်သီသာဝတိပြည်စေတော်เจ้ามาပဲခဏနေကြည့်တယ်တရားထုတ်ကြည့်တယ်အဲ့တရားမထုတ်ခင်သူတပည့်တော်ကိုတွားဘိဒ္ဓကာလဘုရားသခင်ကိုရမကြီးတွားလျှောက်တယ်ရှင်ဘုရားတပည့်တော်အသက်ရွယ်လက်ကြီးပါဘုရားတရားလည်းတူတူလေးနဲ့ခရီးပေါက်တာကိုလူချင်းမာတယ်သုဘိဒ္ဓကာလသေးသေးချာချာတွားတောင်းပါမှန်ပါဘုရားရှင်ဘုရားတရားကို တူတူဟောပြီးတူတူရခဲ့လို့ရှိရင်လည်းတပည့်တော်ဒီတယောက်သေးစိတ်ဉာဏ်ရနေပြီဒီကာလရာထာသမောဟတွေချုပ်ငြိမ်းရဖြစ်တဲ့နိဗ္ဗာန်ကိုမရောက်ရအောင်မဲကြိုးစားမဲစိတ်ထားပြင်းပြပါရဖရာဒါကြောင့်တူသောတရားကိုရှင်းမြောက်တော်မူပါလို့သွားလျှောက်ဒါဖြင့်ဒီနေရာဓမ္မတွေမယနေ့တူတူနဲ့မက်ဖို့စိုက်မဲ့တရားကိုကိုယ်ပိုင်ရတော့ပါပဲဆိုတာဆုံးဖြတ်ချက်ချပါ တူတူနဲ့မက်ဖို့ရမယ်တရားတူတူနဲ့မက်ဖို့ရမယ်တရားအရပြီဘုန်းကြီးတို့ဓမ္မတွေကအားထုတ်ပြအောင်အားထုတ်ရလိမ့်မယ်အားထုတ်ပြအောင်အားထုတ်ရလိမ့်မယ်အကေအာမထုတ်တော့ပါဘူးတပည့်တော်တို့ဖြင့်တရားနာကုသိုလ်ဖြစ်ရုံပဲဆိုလို့ရှိရင်ဖြင့်ဒီကုသိုလ်ကတော့ဖြင့်ဓမ္မသဝနာကုသိုလ်လောက်နေတော့ဖြင့်ဓမ္မတို့စိတ်မချရသေးဘူး ဓမ္မသဝနာကုသိုလ်လောက်နေဖြင့်ပြည့်ပါပါအဲ့တော့ကိုခမရတို့အနာများဆေးကူတဲ့ခါတကယ်ကြွယ်တို့သိပါလိမ့်မယ်ဆရာဝန်ကသွားမေးတယ်ဆရာကျုံနာပျောက်ပလားပျောက်ပြီစိတ်ချရပါမလားမမေးကြဘူးမေးကြပါဘူးမတော်ဖောက်ပြန်ပြီးဒီကာလလာဆရာများရှိသေးလားဆရာမေးတဲ့ခါကျတော့ ဖောက်ပြန်เสียရှိသေးတယ်ဆိုရင်ကျုပ်စိတ်ကမစင်သေးဘူးဆိုတာလူတိုင်းပြောပါမပြောပါဘူးဖောက်ပြန်เสียမရှိတော့ပါဘူးဆိုလို့ရှိရင်ဖြင့်စိတ်ချလို့ချက်ဆင်းရမှာပဲမှန်ပါပါမဆင်းရဘူးမှန်ပါပါအဲဒီမှာလည်းဒကာဓမ္မတို့ကိုကိုကိုစိတ်မချရတဲ့အလုပ်ကလေးနဲ့တင်းတိမ်ပြီးမနေဘဲနဲ့စိတ်ချရတဲ့အလုပ်ကိုကိုယ်ပိုင်ရအောင်လုပ်ပါဆိုတာ ဆရာဝန်မေးလို့စင်းတဲ့အခါမှာစိတ်ချရတယ်လို့မှန်ပါပါဆေးဝင်ကစင်းတဲ့အခါစိတ်ချရတယ်လို့ပေါ့ဗျာမှန်ပါပါဒီမှာလည်းငါပြန်အပယ်လေးပါစိတ်ချရတဲ့ဓမ္မတဖို့ရအောင်ဖြင့်ငါဒီကားလို့ရှင်ရုပ်လုံးမှာပဲတော်မယ်ဆိုတဲ့စိတ်ထားမွေးကြပါမှန်ပါပါအပယ်စိတ်မချရသေးဘူးဆိုရင်အာစိတ်ချရတယ်လို့မလုံးပါမှန်ပါပါသဘောပါကြ အဲကြောင့်ဘုန်းကြီးတို့ဓမ္မရှင်တွေနမောလို့ရှိရင်အပယ်စိတ်မချရသေးလို့ရှိရင်ဖြင့်အဲသောကပရိဒေဝရီကလည်းကိုပြစ်စီမှန်ပါပါဆိုရင်ဘုရားလဲကိုပြစ်စီပါဗျာအဲငိုကြွမှုကလဲကိုပြစ်စီပါဗျာအဘိဇ္ဇာဆိုတဲ့သူစည်းစိမ်ရှေ့ရှုကြမ်းမှုအကုသိုလ်တွေရောကိုပြစ်စီပါဗျာဩော်ဒါဖြင့်ရံသူကိုပြစ်စီဖြစ်မှာဆိုရင်တဲ့အတွက် ဘုန်းကြီးတို့ဓမ္မရှင်နုံနုံကြားကြားနဲ့ကဲစိတ်ချရတယ်လို့လောက်ပါတော်မယ်ဆိုတဲ့ဥစ္စာကိုဖြင့်ရပြပြီးတိုက်တွန်းမြန်တယ်မှန်ပါဗျာဒါနဲ့သင်္ကန်းဘိဒ္ဓကာလနဲ့တပည့်တော်တူတူတရားတွေဟောပါဗျာလို့ဆိုတဲ့အခါကျတော့ဘယ်လိုဟောလိုက်တဲ့တုန်းဆိုလို့ရှိရင်ဖြင့်ဓမ္မရှင်နန္ဒီသမှုရာဒုက္ခသမှုရောဟောလိုက် နန္ဒီနိယောဓဒုက္ခနိယောဓဟောလိုက်နန္ဒီသမှုရိယဒုက္ခသမှုရောနှစ်သက်မှုရှိရင်ဒုက္ခဖြစ်မဟိမှန်ပါဗျာသဘောကျနှစ်သက်မှုရှိရင်ဒုက္ခဖြစ်မဟိဒီဘက်ကနှစ်သက်မှုမှန်ပါဗျာတဏှာဒီဘက်ကဇာတိဇရာမရဏလူသုံးဘဝဇာတိဇရာမရဏမှန်ပါဗျာနှစ်သက်မှုရှိရင်ဒုက္ခရမယ်မှန်ပါဗျာ ဒါဖြင့်ဓမ္မတို့နှစ်သက်မှုချုပ်ရင်ဒုက္ခချုပ်မှန်ပါဗျာနှစ်သက်မှုချုပ်ရင်ဒုက္ခချုပ်ပါဗျာဒါကတိကျေနပ်ပါမှန်ပါဗျာဟောဒါဖြင့်လက်သက်ဖမ်းမိပြီမှန်ပါဗျာဓမ္မတို့ဘုံနာဟောနေတာနော်မှန်ပါဗျာဒါဓမ္မတို့သာနာမလဲဒီတရားတွေကရှိပြီးဒီကလာနေပြန်တော့ဩနှစ်သက်မှုရှိရင်ဒုက္ခရောက်တော့မှာပဲမှန်ပါဗျာ နှစ်သက်မှုမရှိရင်ဒုက္ခသိမ့်တော့မှာပဲမှန်ပါဗျာနှစ်သက်မှုရှိရင်ဒုက္ခရောက်တော့မှာပါဗျာအဲနှစ်သက်မှုသိမ့်လိုက်ရင်ဒုက္ခရောက်တော့မှာပါဗျာအေးဒါကြောင့်ဘုရားကတူတူဟောပါစို့တကယ်တည်းမတူလားတူပါဗျာနန္ဒီသမှုရာဒုက္ခသမှုရောမှန်ပါဗျာသဘောပါ
Nandi the Muria, Nandi the Muria, Nidamushi Doja. Doga the Muria, Doga if you send the Hodi Chi. Nandi Niora, Nidamuchuli Doja. Doga Niora, Doga if you send the Hodi Chi. There it was. Nidamushi. Doka via made a garamaro. Nidamuchu in. Doka chua me sura, mabe jau. Hoda bien. Payava hoba lim, no sura. This is a winning mudo de mona manati sura dai. This is a liva du hosha. The Muria choyen doka choke de. This is a nababim dog. The Muria chien. Oh, this is a nababola. The Muria desa, doka, doka desa. The Muria choked in. The Muria choked da, choke on Lone Naga, Maga desa. The Voya, Toga choked daga. Niora desa, Sura, Dijaja. Daddy beat Harama, Duron and Mimi. Garamaria mangan beat Hara. Oh, Adusia, Lueva, la. Never much solution, beat up, Abe. Sura. The Shimbuna. Shiraya Doma, man. Shimbuna, horny that graduate. Shiraya Chagaba, Dungana, Brana Daima. Shiraya Chagaba, Sura Eri Yanda, now do Yanda Chipare. Edu got Domba, look. A gin zone at the video. Hova, Sulu, Hoya, the Adegadia. The Bopa Jack. Never move here. Never move show here. Oh, come here. This is a Liva Hosha that I got you. Bamia Hoval. This is a Liva Honey that's a Bija Jack. Kind of him for you to get a money. Did this a Nandi the Moody? I don't call the Moody over Shimbia Baroman. Do I never say I'm a machine and never did the apple? Neither is your shield, neither Dave. The Voya. Neither is your shield, neither Lucy and let Dukar of Chito. The Voya. Edo. Idiago, raise out the move by that donate bow. Raise out the move by that donate bow. Neither Daga, Danago. The Nala Lucy and do for Peter Uber and Kangalaro. Kanla Lucy and the Domuzadis Ramarnas Ramalab. Oh, Davian. He never moved to Kucho in Uber and Kana Shoma. Kucho to Alasin Zadis Ramarna, Owen Away, David, I'm looking. The Popa. Come here, Davian. Dinandi Sore, never move. Begam Yala, I live later at Jodo. Sea Gujazo, Garamar, that they shall not be up. Bandi Gobona Saguinia, Itaganda, Manaba, Bia, Bakamba, Venida, Dance, Vigo, Vinan, we were the Isogari, Taba, Dan, Vinan, Ador, we were Ador, Isogaya, Data, Nandi, Obesity, Nandi, the Moody, I do call the Moody also. Come here, I've been nothing with the Nago. Begalare, Sura Pijazuro. Nothing with the Nalu Roma Bonham. Hello, Garamara, do you love me, Shajazu? Nandi Sura, nothing with the Nadi, you love me, Galarawe. Do you love me, Pjalalish, and Dinani the Muria, Sura Lova, the Lonely, the Muria, this are the Lonely, Shoji Shawarong, Sura Nyamu, Lurova. Lodir, eh, Daja, pointed Garamari, Tidi Shaja, Natomi, De Shaja, Shujava, Suragube, take don't, no? Ada Yoga, Debaga, Saint no? Saint Lishi, Debaga, Minja, the Garamari, Saint Shibia, no, the Mili, and Ali Jiri, eh, Admilia, Shufu, Willie, so be Gala. Mienesigli bola. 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 Mienesigli
သဘောကျနေတဲ့တော့ဘာဖြစ်လဲသေတနာဖြစ်လာတယ်ဆိုတာမသေးကြသေးဘူးလားအဲ့တော့နန္ဒီသမှုရိယာဒုက္ခသမှုရိယောဒုက္ခသမှုရိယောသွားနန္ဒီသမှုရိယာဒုက္ခသမှုရိယောအဲဩဒါဖြင့်မြင်တယ်အရှင်းလေးသမီးလေးမျက်နှာလေးမြင်တယ်မျက်နှာလေးကအရှင်းမြင်တာကမြင်စိတ်ပေါ့ဗျာမြင်စိတ်မြင်ရုပ်တွေတွေ့ပြီးမြင်ကြတာပေါ့ဩအဲ့ဒီအရှင်းကြီးသက်သက်လဲတဏှာမဖြစ်နိုင်ဘူးမြင်တာကြီးသက်သက်လဲတဏှာမဖြစ်နိုင်ဘူးသူတို့နှစ်ခုပေါင်းလိုက်တာငါတဏှာဖြစ်ဖို့အကြောင်းပဲအရှင်းနဲ့မျက်စိပေါင်းလိုက်တာတဏှာပြဖို့အကြောင်းသိကြမလားဘုရားသဘောကျလားကျပါပါအေးဒါကြောင့်တတိပဌံပါဠိတော်နဲ့ဇာလေးပါလေးဝါသနာပါတဲ့ပုဂ္ဂိုလ်တန်လျက်ရှင်းတဲ့ရှင်းအောင်ဘုန်းကြီးကိုကားလေးထုတ်ပြီးပြတယ်ဓမ္မနုဝသနာတတိထံမှာသွားကြိတ်တော့သက္ကုံစပဇာနာတိယူပေစပဇာနာတိယင်းစကရုပရိယံပိစဥပ္ပဒိတန်ယောဇဏံဆိုတဲ့တဏှာလာတော့တယ်မလာဘူးလားသက္ကုံစပဇာနာတိယူပိစပဇာနာတိသူတို့နှစ်ခုနှစ်ခုပေါင်းလိုက်လို့ရှင်ယင်းစဒရုပယံပရိစ္ဆထုံနှစ်ခုပေါင်းလိုက်လို့ရှင်ဖြင့်တဲ့ယင်းစဒရုပယံပရိစ္ဆတန်ယောဇဏံဆိုတဲ့ခေါင်းနဲ့နန္ဒီလာတော့ဩသူတို့နှစ်ခုလက်နေပဲပေါ်ပြီတရားဓမ္မတို့အင်းအစင်းနဲ့မျက်ရှိပဲဟိဒီဒီနေသမှုရိယသစ္စာဖြစ်စေတာဘယ်သူပါလိမ့်အင်းပါဠိတော်လည်းဟောကြိုက်ကြအင်းဘုရားကလည်းဟောလိုက်တာနဲ့ဒါကြောင့်သတိပ္ပံပါဠိတော်နဲ့အခုပုံနာကတော့ဥပရိပန္နာသပါဠိတော်နဲ့နှစ်ခုရောဟောနေနှစ်ခုရောဟောနေတယ်လို့သေသေးချာချာမှတ်ပါနော်ဘုရားတစုတည်းမို့တစ်ထက်သေးပဲလို့လည်းမှတ်လိုက်ပါဘုရားတစုတည်းမို့သတိပ္ပံပါဠိကတော့သက္ကုံစပဇာနာတိယူပေစပဇာနာတိသက္ခုယူပါတော့ကြောင့်သူတို့နှစ်ခုကြောင့်ယင်းစသရုပယံပရိစ္ဆသူတို့နှစ်ခုပေါင်းလိုက်တဲ့သင်္ဆာတန်ရောစံဟောဒီတန်ရောစံပေါ်လာတယ်ကွာတဏ္ဏန္ဒီမပေါ်လာဘူးလားအဲဒီတဏ္ဏပေါ်လာရင်ဥပါဒံကံတွေကနေပါဦးမလားမနေလို့ရှင်ဖြင့်ဇာတိဇရာမရဏတွေရဲ့ကျွတ်တို့ကိုယ်ပိုင်ပြည့်ရှိရတော့မယ်ဖြစ်ပေဘူးလားအဲဒါတွေကိုသဘောနဲ့တကွဘုရားပါဠိတော်နဲ့သေးသေးချာချာစစ်တမ်းထုတ်ပြီးကြည့်လိုက်တဲ့အခါကျတော့မှဩငါတို့ဒီကားလို့ဆိုရင်ဒီကြားမဲ့ဝင်မတော်မှာပါလားဟောလာအင်းအရှင်းနဲ့မြင်စိတ်ကြားပါဝင်ရမလဲမဲ့ဝင်ရတော့မယ်ဒကာရမတို့မဝင်ရင်နန္ဒီဆိုတဲ့ဒနာလာလိမ့်မယ်မဝင်ရင်ပါလာမယ်ထင်လားဒနာလာလိမ့်မယ်တန်ရောစင်လာလိမ့်မယ်နာနဲ့သံရောစဉ်အတူတူပဲတတ္တိရိတနာဆိုတာအမြဲလိုနေတဲ့တောင့်တသောကြောင့်လေတနာသံရောစဉ်ဆိုတာတတ္တဝါတွေဝတ်ထဲကမထွက်ရအောင်သူ့ကြောင့်မထွက်ရအောင်ဖွဲ့ထားသောကြောင့်သူ့လည်းသံရောစဉ်မခေါ်နိုင်ဘူးလားပေါ်ကြ gain ဒါဖြင့်ဘုရားသခင်ကရမေကြီးကဟေးဘုံနာမင်းဒီကလည်းဆိုလို့ရှိရင်ကွာတဲ့ဟောဒီတဏမလောင်လုံးနိုင်လို့ရှိရင်ဖြင့်သမှုရိယချုပ်ရဒုက္ခချုပ်ပါတယ်ဒီတဏလာရင်သမှုရိယဖြစ်ဒုက္ခချုပ်ပါတယ်ဒါဖြင့်ချက်တို့ကတရားဆရာလည်းဖွင့်ပါတယ်တဲ့တင်းတန်းစီပြိစ္ဆာဆိုတဲ့တိုင်ထိုယူပါယုံကိုယ်တော်ကောင်ထိုစက်ခုကိုယ်တော်ကောင်ဖြစ်ဖြစ်ရှုရပါလိမ့်မယ်သဘောကျအင်းဒါဖြင့်မြင်တဲ့အရှင်းကိုသာဤမျက်နာလေးမြင်လိုက်တော့အင်းသူကြည့်ရတာမြင်တဲ့အရှင်းလေးကိုပဲခင်ဗျားတို့ဖြစ်ဖြစ်ရှုနိုင်ရှုဟာမရှုနိုင်ဘူးဆိုလို့ရှိရင်ကိုယ့်မျက်လုံးနဲ့ကိုယ့်မြင်စိတ်ကိုရှုပေးဘုရားမရှုနိုင်လို့ရှိရင်ပြန်ဘိဒ္ဓမရှုနိုင်ရင်အစ္ဆဒ္ဒရှုရလိမ့်မယ်ဘိဒ္ဓမရှုနိုင်ရင်အစ္ဆဒ္ဒရှုရပါမယ်တခုခုမှတကယ်အစ်တို့ကမရှုတော့ပါဘူးကြားကနေပြီးဒီကလာမရှုတော့ပါဘူးဆိုရင်ဖြင့်နန္ဒီလာတော့နန္ဒီသမှုရိယာဒုက္ခသမှုရိယာသဘောပါကြနန္ဒီသမှုရိယာဒုက္ခသမှုရိယာဒုက္ခသမှုရိယာ
မဖြစ်ကြပါဘူးဆိုလို့တကယ်ကြွေးမရတော့မရပါဘူးတကယ်ဥရဘူးရပါမရပါဘူးအဲ့ဒါကြောင့်တဲ့ဒကာရမတို့မြင်ရကိုလည်းဖြစ်ဖြစ်ရှုရင်ရှုပါမြင်တဲ့ရုပ်နဲ့နာမ်ကိုတော့လကောင်းဒါဖြင့်ကျွတ်တို့ကစိတ်တဏှုပဒနာရှုပြီးဒီကာလနေတဲ့ဒကာရမတွေဖြစ်ပြီးဒီကာလနေတဲ့တွေ့တာမြင်စိတ်ကလေးမြန်မြန်ရှုပြည့်ဘယ်လိုလုပ်ရအောင်အဲဒါဖြင့်အင်းဒီလိုရှုလိုက်တဲ့အခါကျတော့မြင်စိတ်ကသကုဝိညာဏအိဋ္ဌံဆိုတဲ့အတိုင်းမြင်စိတ်ကဖြစ်ပြဲရှုတာကမဲ့သွားတာသိတာကသမှုရိယသဘောကျချုပ်တာကဒုက္ခသိတာကသမှုရိယသမှုရိယချုပ်တော့သမှုရိယသိသွားတယ်ချုပ်တာကဒုက္ခဒုက္ခချုပ်တော့တဏှာနိရောဓနိဗ္ဗာန်ခန္ဓာနိရောဓနိဗ္ဗာန်အော်တဏှာရောခန္ဓာရောချုပ်သွားဘယ်လိုပါလိမ့်ဒီကတော့အင်းဘယ်နဲ့ကြောင့်ဒီတဏှာရောခန္ဓာရောချုပ်ရပါလိမ့်မလဲလို့မေးတဲ့အခါကြလို့ရှိရင်မြင်တဲ့ယူပါယုံရှုနိုင်သောကြောင့်လောက်မြင်စိတ်ကလေးကိုရှုနိုင်သောကြောင့်လောက်နဲ့နန္ဒီလည်းချုပ်ဒုက္ခလဲဟုတ်ပါဘူး။ဩော်ဒါဖြင့်မရှိတဲ့ပုဂ္ဂိုလ်တွေအတွက်မာရယာကျိုးတဲ့အိမ်မနေတဲ့ကတိတို့အိမ်မနေတဲ့ခါကြလို့ရှင်ဈေးနဲ့ဆိုင်းနဲ့ကနားနဲ့အယောင်းနဲ့ဝဲနဲ့နေတဲ့ခါကြတော့ဒါလေးကလှပါဗျာဒါလေးယူသွားပါ။ဒါလေးလှဒါလေးဆိုင်ကံလေးထားမှာပဲ။ရှုပြစ်တယ်လို့ကိုမရှိဘူး။မရှိပါဘူး။ရှိသေးရဲ့လား။ရှုပြစ်တယ်ကိုမရှိဘူး။ဒီတောင်းရမလားယကံတရားဒီရှင်လေးနဲ့ဒီရှင်လေးတက်အောင်တော့ဖြင့်ဒီဟာဆင်ပေးမှာပဲဓမ္မထေဝရကကြိုက်မှာဆိုပြီးကာလသူများကြိုက်ဖို့ကိုပဲလို့ကိုကြိုက်မှာသူများကြိုက်မှာဆိုပြီးပါလိုက်သေးမှန်ပါဘူး။အဲနန္ဒီသမှုရိယာဒုက္ခသမှုရိယောမလာပဲဘူးလား။မှန်ပါဘူး။ကံဒါဖြင့်ဒကာရမတို့ခမရတို့မှာကိလေသာကျွေးတွေကဖြင့်ခန္ဓာနဲ့သာဆက်မပြင်ကြပြီတော့ကိလေသာကျွေးတွေဘာနဲ့ဆက်ရလဲနန္ဒီတွေကခဏခဏလာနေတာဟုတ်ဘာနဲ့သွားပြီးအပယ်ဆက်ကြခန္ဓာနဲ့ဆက်ရမယ်ဆိုတော့ဒကာတိမနေ့ကငရေကန်းကိုဖခင်ကိုရမကြီးငါကိုယ်တိုင်းမြင်လို့ငါကိုယ်တိုင်းဟောပါတော့ကပြောစံကြနဲ့ဟောတာမဟုတ်ပါဘူးကွာရဲ့ဝန်သာတောင်းခံပြောခြင်းခါတုံးကဘုန်းကြီးတို့ဒကာရမတွေသိကြတာပဲခန္ဓာရေရှိပါမလားရှိပါပါဘုရားအပယ်လေးပါလေမှန်ပါဘုရားခန္ဓာရေမရှိလို့ရှိရင်ဖြင့်ဘာနဲ့ဆက်ရမှာတုံးဆိုလို့ရှိရင်ဖြင့်မဉ္ဇဉ်နဲ့ဆက်ရမှန်ပါဘုရားဘာနဲ့ဆက်ကြမဉ္ဇဉ်ပါဘုရားအဲဉာဏ်ဝင်လာရင်တော့ဖြင့်ငရေမင်းကြီးငရေဝသိမ့်တယ်လို့မနေ့ကလည်းပြောခဲ့မှန်ပါဘုရားမပြောခဲ့ဘူးမှန်ပါဘုရားဒါဖြင့်ဒကာရမတို့အတ္တဟိယရဏနာထောဆိုရတဲ့မိမိအထုတ်ထားတဲ့မက္ကင်သာမိမိအကိုပါတော့ဆိုတဲ့စကားတွေကောမခိုက်သေးဘူးလားခိုက်ပါပါဘုရားဒါကြောင့်တကယ်ကျွေးပါအကိုမလဲအထုတ်ထားတဲ့မညာနေအကိုရတယ်မကိုရပဲကိုရပါဘူးဒါလေးတွေကရှိပါရဲ့သမီးလေးတွေကရှိပါရဲ့ဘယ်နဲ့နေတော့နေကောင်းရလားဘာလေးစားကြတော့ဒါပဲတတ်တယ်အပေသွားဖို့ကြတော့မကြနိုင်တော့ခင်ဗျားတို့သားတွေသမီးတွေရဲ့ဖြစ်ပေါ်ပေါက်လာညာတော့လေတကယ်တမ်းရေးကြတော့တကယ်တမ်းသူတို့လက်မှိုင်ကြည့်နေမှာပဲဆိုတာခင်ဗျားတို့သိကြပါတော့တကယ်ရေးကြတော့သူတို့ကလက်မှိုင်ချပြီးကလာညိနေပဲသူတို့ကဒါလွန်းဆော့နေရမှာပါပဲသူကလွန်းဆော့တာနဲ့ကျွတ်တို့ကခေါင်းကမက်ကကိလေသာကိုမဖြတ်လို့အပယ်သွားရတဲ့အခါသူတို့လွန်းဆော့တာကတခြားရတုအပေမှာရောက်ရတာကတခြားဖြစ်နေတော့ဩသူတို့အတွက်ခက်တယ်လို့ခမည်းတော်မပြန်နဲ့ကို့အတွက်ခက်တယ်လို့သာဆိုပါဘုရားသူတို့အတွက်ဖြစ်မခက်ပါနဲ့မှန်ပါဘုရားကို့အတွက်ဖြစ်ခက်ပါဘုရားအဲအခုကခက်ပါဒကာရမတို့နေရကြမယ်မှန်ပါဘုရားအခုကခက်ပါမှနေရကြမယ်ဆိုတာသဘောပါမှန်ပါဘုရားအဲဒါဖြင့်အခုကျွေးတင်နေတာဒကာရမတို့သေးတော့ခန္ဓာနဲ့ဆက်ရတယ်အခုအရှင်ဆိုတော့မဲ့နေဆောင်မှန်ပါဗျာခိုင်းတရားဓမ္မတို့ဘယ်လက်ယူကြမလို့သေမခန္ဓာနဲ့ဆက်တာကြိုက်သလားယခုမဲ့ညာနဲ့ဆက်တာကြိုက်သလားဒါပြန်အကျွေးပေးလို့ဥထာဘူးမရဘူးမှန်ပါဗျာဖြည်းဖြည်းမှလို့ခွန်ကြီးတို့တရားဓမ္မတွေကကိုယ်လေးပြေထိုးတဲ့အသုံးတွေအကုန်ဖြုတ်ပါမှန်ပါဗျာဖြည်းဖြည်းမှ
ခုနေ့မှဒီနေ့မှဆိုတဲ့လေပြေတုံးတွေဟာတခါတည်းကိလေသာကရဲရွှေ့တာနော်မှန်ပါဘုရားသေဘောက်သေဝကြောင့်သူတွန်းပို့နေတယ်ဒါမလုပ်ဖြစ်အောင်ကန့်ကွက်နေတယ်မှန်ပါဘုရားဘုလားဘုဆိုးလိုက်ပါလားဆိုးလိုက်ပါဘုရားအေးဒါတွေသေသေးချာချာသိတော့မှာဩတဲကြီးတဲ့နန္ဒီဘာလာတဲကြီးတဲ့ကိလေသာဘာလာတို့ရဲ့ရွှေ့ပေးနေတာလေသူပဲမှန်ပါဗျာရဲ့ရွှေ့သွားလေလေကျွတ်တို့ကခန္ဓာကိုယ်ကအုံမှုဘက်ကနာမှုဘက်ရောက်လေလေပေါ့ရောက်ပါဗျာမရောက်ပဲဟုတ်လားရောက်ပါဗျာအဲ့လိုလေရောက်နေတဲ့ဥစ္စာသူရဲ့ရွှေ့တာကျွတ်တို့ကအကောင်းမှပင်နားထောင်နေလို့ရှိရင်ဖြင့်ဩကျွတ်တို့ထူလွန်းလာတယ်အာလွန်းလာတယ်ဆိုတဲ့အဓိပ္ပာယ်မျိုးကသုံးရတော့မယ်မသုံးပါနဲ့ဆိုလို့မဖြစ်ပါဘူးအဲ့ဒါကြောင့်အိမ်မှာခင်ဗျားတို့ကိလေသာမင်းမူနေတယ်လို့ခွန်ကြီးကသွေးကြတန်လိုက်ပါလေအိမ်မှာပါဖြစ်နေကြခိုးရင်ကြည့်လိုက်ပြန်တော့ဘယ်သူမဲမှုနေဒေါသကိလေသာကမဲမှုလိုက်တဲ့နဲ့လောဘကိလေသာကမဲမှုတာအိမ်မောများသဘောမကျလေတခါတည်းတိမ်လုံးနဲ့ကိုယ်တယောက်တည်းနဲ့ရှူနေအောင်စိတ်ဆိုးတဲ့အခါပါလေဒေါသများမဲမှုနေတခါတည်းကျတော့ငါးကြီးလှုပ်ကြွေးပါမယ်ဆိုတဲ့လောဘကများမဲမှုပြီးတခါလည်းနေလိုက်တဲ့အခါကျွန်းပေါက်သွင်းနေတဲ့အခါပါလိုက်သေးပါပါပါမပါဘူးလားအဲ့ဒါလေးသေးသေးရှားရှားကြည့်တော့ပါဩတို့ရင်ဘ누구မဲမှုနေပါလိမ့်မလို့ဆိုတော့ရန်သူအုတ်ချုပ်နေပါကလားဘယ်လိုမှတ်ကြရန်သူအုတ်ချုပ်နေပါဗျာတော့ဒါသာမောဟတွေအုတ်ချုပ်နေတယ်နော်ဟုတ်ပါဘူးအဲဒါဖြင့်ခေါင်းကပြောတဲ့စကားလေးနှလုံးကိုဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေဘယ်ခါကာလမှာမွေပဲနဲ့သေမခန္ဓာနဲ့အပယ်ကိုကျွေးဆမလားမသေးခင်မဲ့နဲ့အပေဇက်ကိုကျွေးဆလိုက်မလားအပေဖြစ်နေတဲ့ငရဲမီးငရဲအိုသိမ့်မလားဆိုတဲ့ဥစ္စာကိုဒါသာမဲချကြလို့မှန်ပါဗျာညာနေလိမ့်မယ်မှန်ပါဗျာခန္ဓာနဲ့ကျွေးဆမလားမဲမဲ့ဆမလားမဲမဲ့ဆမလားကိလေသာရွှေ့တာကိုလိုက်နာမလားမရွှေ့ဘဲနဲ့ပဲမဲ့ဝင်အောင်လုပ်မလားလို့လည်းတစ်ခါမေးရအောင်ပါမှန်ပါဗျာဒီတရားဝဲတဲ့တော့ဘုန်းကြီးရှိလည်းဖြစ်ပြန်တရားကလည်းသက်ဝင်နေကြပြန်တော့ဘာမှကိစ္စမရှိဘူးပေါ့ဗျာခန္ဓာနဲ့တော့တပည့်တွေတော့ငရဲမဆတ်နိုင်ဘူးဗျာမင်းညာနဲ့ငရဲမီသိငရဲကိုငရဲကိုသိမ့်လိုက်တော့မယ်ငရဲမီကြီးငရဲကိုသိမ့်လိုက်တော့မယ်ဆိုတော့တဲဖြောင်းနေစကားမဖြောင်းလားဗျာဖြောင်းပါလေဇာတိဒုက္ခဇရာဒုက္ခမရဏဒုက္ခတွေကိုလည်းညာနဲ့ပဲဆတ်မှာဗျာအဲ့ဒါတွေဒုက္ခသစ္စာတွေကိုလည်းကိုယ်နဲ့တော့သွားပြီးမခံတော့ပါဘူးဆိုတော့ဓာရကဓမ္မတို့လက်ငင်းဆိုင်ရင်ကိလေသာရာနုကင်းပါတယ်လက်ငင်းဆိုင်ရင်ကိလေသာရာနုကင်းပါတယ်နှက်ပြန်တစ်ပဲရွှေ့နေရင်မကင်းပါဘူးဆိုတော့သူစကားမင်းမှုတဲ့စကားနားထောင်ရရောက်ပြန်ရောက်ပါပါမင်းမှုတဲ့စကားနားထောင်ရရောက်ပါတယ်ဆိုတော့ကျင့်တတ်ကြပါလားကျင့်တတ်ပါဘူးအေးဒါကြောင့်ခွင်းတို့ဓာရဓမ္မတွေကိုစိတ်ဓာတ်ဆွဲနေတယ်လို့မယူနဲ့ဒါဖြစ်စဉ်အမတန်ကြီးလုံးလို့ပြောနေစိတ်ဓာတ်ဆွဲတာမဟုတ်ပါဘူးခင်ဗျားတို့စိတ်ကိုခင်ဗျားတို့ပဲစဉ်းစားပြီးဆုံးဖြတ်ချက်ချပါလို့ပဲပြောပါတယ်ခန္ဓာနဲ့ကြွေးဆမလားညာနဲ့ဆမလားညာနဲ့ဆရလို့ရှင်းဖြင့်မပြေမရှိပါဘူးတကယ်သိရေးကြည့်လားရေးကြည့်ပါဗျာကဲသွားလေသူတွေကြည့်လိုက်တဲ့ခါကြလို့ရှင်ဖြင်းပဲရောက်ကြတဲ့ပုဂ္ဂိုလ်ခန္ဓာနဲ့ဆန့်နေကြပြီမှန်ပါပါသဘောကျသွားလေသူတွေကြည့်လိုက်တဲ့ခါကြတာမှန်ပါပါအဲခင်ဗျားတို့ကံကောင်းကြောင်းတင်လို့ဆန်ဤတစ်မျိုးလေးပေါ်လာသည်ပေါ်လာပါဘုရားကံကောင်းကြောင်းတင်တာနဲ့ဘာပေါ်လာဆန်ဤတစ်မျိုးပေါ်လာအဲညာနဲ့ဆက်ရမယ်မှန်ပါပါဒီကကြွပန်းနဲ့ဆက်မယ်မှန်ပါပါညာနဲ့ဆက်ရတာဈေးကုန်ကလားမကုန်ပါဘူးခန္ဓာနဲ့ဆက်ရတာထောပေါင်မရှိဘူးခန္ဓာနဲ့ဆက်ရတာကြတော့ထောပေါင်မရှိဘူးဆိုတာသိကြကြဒါကြောင့်ဘုန်းကြီးတို့ဓမ္မတွေအမတန်ပဲဘုန်းကြီးမျိုးတို့ဒီတရားနာပါစေသိပါစေကျင့်နိုင်ပါစေဆိုတဲ့စေနာသုံးချက်ဟာအမြဲတမ်းပြောနေတော့ဩတို့ဆန္ဒနှမျိုးရှိတာတို့ယနေ့ရိပ်မိပြီရိပ်မိပြီရိပ်မိပြီခန္ဓာနဲ့ဆက်နေလေသဘောကျနေညာနဲ့ဆက်နေလေသဘောကျမနေ့ကမိလက်ခရမ်းကြတော့
ခန္ဓာနဲ့ဆက်ရမှာသိကြပြီလားဘာနဲ့ဆက်သွားလဲညာနဲ့ဆက်မသွားဘူးလားညာနဲ့ဆက်သွားလို့အပေရောက်သေးရဲ့ဘယ်အဲ့ဒါတွေကလည်းသင်္ချာမြင်သားဖြစ်ပြီးဒီကရနေတဲ့တွေ့တကယ်ကျွေညာမဲ့အကုရရှိတော့ဘာပဲအကုရရှိကြအေးဒါကြောင့်ဒီညာကိုပေးနေတဲ့ဆရာဒီညာကိုပေးဖို့ရခင်ဗျားတို့အချိန်ခါကာလကြုံတော့နေပြန်သေးလို့ရှိရင်နေပြန်ဒီညာနဲ့ခင်ဗျားတို့ဦးစားကွဲလို့ခန္ဓာနဲ့သွားဆက်ကြပြီတော့ဒါပြန်ဒီညာပြီးအောင်လုပ်လိုက်ရင်ကောင်းတယ်ဘယ်လိုပါလဲဒီညာပြီးအောင်လုပ်လိုက်ရင်ကောင်းပါတယ်ဆိုတဲ့ဥစ္စာကိုလေးစားစွာနဲ့တိုက်တွန်းပါဗျာခင်ဗျားတို့အလိုကကိလေသာကအိမ်မှာအုပ်ချုပ်ပြီးဒီကလာနေတော့ညာမဝင်နိုင်အောင်သူကအမျက်ကန့်ကွက်တယ်ညာမဝင်နိုင်အောင်အမျက်ကန့်ကွက်နေတယ်ဘုရားမမလို့ဘယ်သွားเสียရှိလို့စားစစ်ကလေးကလိုနေသေးလို့ကိလေသာကဒီလိုပြစ်သွားလို့ဘယ်ကောင်းမှမလဲအဲဒီလိုမကြုံဝဲပိုင်းနဲ့မလားမပါနဲ့ထားလို့ရှိရင်ဘယ်တော်ပါမလဲဒါဘုရားကဆင်ကြီးလဲကိလေသာကဆင်ကြီးလဲနေတာတကယ်ကြွရှိတယ်လဲတော့မဲမရှိတဲ့ပုဂ္ဂိုလ်လဲမရှိပါဘူးအဲဒါနဲ့ဗေဒဂာဓမ္မတွေသေဘောက်သေးဝရောက်ပြီးဒီကလာအပေခန္ဓာနဲ့သာဆက်လျက်ရတယ်သူဆင်ကြီးလဲတာจิตတို့အမြတ်များထွက်ပါရဲ့အယုံကြီးထွက်တယ်ဆိုတာသိကြကြဒါကြောင့်အချိန်ဆွဲတဲ့ပုဂ္ဂိုလ်ဒီခန္ဓာနဲ့ဆက်ရှင်လို့အပေလေးပါကိုခန္ဓာနဲ့ဆက်ရှင်လို့ဆိုတာမသေးကြဘူးလားအဲ့ဒါတွေသေးသေးချာချာသိတော့မှတော်ပဲမင်းတို့စားတာသောက်တာတော့တို့မကြည်ညိုလို့မဟုတ်ပါဘူးတို့ခန္ဓာနဲ့ဆက်မှကြောက်လာကြီးရဲ့တို့ညာစကံတို့အားကိုရအောင်မယ်ဆိုပြီးကာလကိုလို့ကိုလို့ပါတပည့်ကြဒါရသမီးတွေစားတာအမေဖေတွေကြွေးရတာမကြည်ညိုလို့မဟုတ်ပါဘူးကြည်ညိုပါတယ်တဲ့ဘုရားကလည်းမာတပိတိဥပဒါနံဆိုတဲ့အတိုင်းဗုဒ္ဓရာထသင်္ကောဆိုတဲ့အတိုင်းမိဖများလှုပ်ကြွေးกว่าသားများများလည်းသင်္ကြန်ထောက်ပံ့กว่าဆိုတယ်လို့ဝတ္တရားရှိပါတယ်ဝတ္တရားရှိတာအတိုင်းလဲဝတ္တရားတိုင်းလဲဟောဒီလက္ခဏာနဲ့ဟောဒီစာနဲ့စာကြတော့ကြတာပေါ့กว่าကိုယ်ခန္ဓာနဲ့စားရမယ်ကြွေးကိုဖြင့်ကိုယ်ရေးကြည့်လို့ကိုယ်မဲ့ညာအလုပ်လုပ်ရအောင်မယ်ဒါပြောင်းပြစ်ပါတခါကျွမပြောင်းမဲ့မနေနဲ့နောက်ကတရားဓမ္မတွေပြောင်းပါပြောင်းပါရမခန္ဓာနဲ့ဆက်ရလို့ရှင်ပြန်ထောပေါက်မရှိဘူးနော်ခန္ဓာနဲ့ဆက်ရလို့ရှင်ဘုရားရှင်ကိုရမေကြီးကခင်ဗျားတို့ဒိဋ္ဌိမပြုတ်လို့ကြာသွားတော့ကြောက်ခဲလေးကြီးကြဘယ်ခါကာလပေါ်ပါအဲခန္ဓာနဲ့ဆက်မိပြီရှင်မဖြစ်ငရဲကတက်လာတလိ္ဆာမုံတလိ္ဆာမုံရောက်ကြတော့နိုင်ရစားဖြစ်နေတိဋ္ဌာန်တွေကစားကြတော့ကြပါဗျာအဲ့ဒီမှာပြန်ပြီးငရေပဲပြန်ကြဒါဖြင့်အဲငရေကြလိုက်ကိလေသာမုံကနေပြီးကာလတက်လာလိုက်ကိလေသာမုံကနေငရေပြန်ကြလိုက်ဒီပုဂ္ဂိုလ်ပဲတော့လူပြေနတ်ပြေရောက်နေပါအဲခန္ဓာနဲ့တစ်ခါဆက်မိလို့ရှင်ဖြင့်ပြန်ရမရှိတဲ့အိဗေကရှင်းဘယ်လိုမှတ်ကြမလဲပြန်ရမရှိဘူးဆိုတာတကားကျွေးသေးကြဗလားသူလာဘူးသေးကြဗလားညာနဲ့ဆက်လို့ရှင်သွားကိုမသွားရဘူးညာနဲ့ဆက်ရင်ဒါပြန်မသွားရတာနဲ့ပြန်ရမရှိတာနဲ့ဘယ်ဟာကြိုက်တို့ခိုင်းဒါပြန်လုတ်ကြပါစို့ဗျာမသွားရတာကြိုက်ပါတယ်သွားလို့ရှင်ပြန်လာမရှိဘူးဆိုတာသေးကြဗလားကောင်းပြီဒါပြန်ကုန်းကမင်းတွေကလို့ဆိုလို့ချင်းကွာတဏှာကြီးရေတော့မြစ်ကိုတဏှာကြီးရေတော့မြစ်ဆိုတာဒကာရမတို့တခြားရဲ့လို့လဲအောင်းမင်မနေပါနဲ့ဒီအာယုံဖြစ်တဲ့တရားကလည်းလာတတ်ပါတယ်သဘောကျအာရမဏိကဖြစ်တဲ့တရားရယ်နော်ဒါပြန်သူတို့နှစ်ခုကတဏှာရေတော့မြစ်ပဲဒါပြန်ဒီနေ့တဏှာရေတော့မြစ်ကိုจิตတို့ကမညံနဲ့မင်းအိဋ္ဌာပဲမင်းအိဋ္ဌာပဲလို့ရှုလိုက်တဲ့အခါကျတော့မက္ကဒီကြားဝင်လာ။နန္ဒီတို့ဒုက္ခတို့ကြားတဲ့ဝင်လာ။ဝင်လာပါဘူး။ဝင်လာဘူး။ဒါဖြင့်နန္ဒီနဲ့ဒုက္ခနန္ဒီဆိုတာတဏ္ဍဒုက္ခဆိုတာခန္ဓာ၅ပါး။ဇာတိဆိုတာမရဏ
သဘောကျအဲ့ဒါတွေသိထားတော့ဩမကြာဝင်မှဒီဘက်ကဇာတိဇရာမရဏဆိုတဲ့အပေလေးပါးဤဇာတိဇရာမရဏကြီးဒီနန္ဒီမလားမအပေလေးပါးခန္ဓာမလားမနန္ဒီလာခဲ့တော့အပေလေးပါးခန္ဓာလာမှာဖြစ်နေတော့ဂိုင်းအနာဟာမပေါက်ဖဲနဲ့ပျောက်တာနဲ့မပေါက်ဖဲနဲ့နေတာနဲ့ပေါက်ပြီးမှပျောက်တာနဲ့တခါကျွေးဖရာကြိုက်တော့မပေါက်ဖဲနဲ့ပျောက်တာကောင်းတယ်ဒါဖြင့်ပေါ်ခွင့်ကိုမပေးနဲ့နန္ဒီပေါ်ခွင့်မပေးနဲ့သူနဲ့သူမပေါက်လို့ရှင်မေဒီဒုက္ခကြီးတွေ့ပါဦးမလားအေးဒါတွေသိတော့မှမျက်လုံးဖွင့်လိုက်တဲ့ပဲမြင်လေးရုပ်ကလေးကိုလည်းအိဋ္ဌဆရှိတို့ဟိုဟာမရှိမိတော့ဘူးရှင်မြင်စိတ်ကိုမြင်စိတ်ရှုလိုက်တဲ့အခါကျတော့မြင်ရုပ်ကဖြစ်ပြဲရှုတာကမဲမြင်စိတ်ကဖြစ်ပြဲပေါ်ခွင့်ရသေးပရိစ္ဆေသမုပ္ပါကိုမတန်းတော့ပါဘူးတန်းသေးရလားမတန်းတော့တဏမတန်းလို့ရှင်ဥပါဒံကံနေချုပ်အင်းဇာတိဇရာမရဏတွေရောဩဒါဖြင့်ဇာတိဇရာမရဏဆိုတာအနာဂတ်ဘဝတွေပါလားဒီဘဝမဟုတ်ဘူးဗျာအနာဂတ်ဘဝမဟုတ်လားဩအနာဂတ်ဆိုတော့ပြေးပြီးမှဖြစ်ရမယ်ဥစ္စာတွေဒါဖြင့်ကျွတ်တို့ဒီပြေးပြီးမှဖြစ်ရမယ်လို့ဟာဘုရုလက်ချက်တုံးဆိုတော့ဟောဒီနန္ဒီကြောင့်ဖြစ်ရတယ်ဒီတနာကြောင့်ဖြစ်ရတယ်ဆိုတော့သိကြပါလားကောင်းပြီဒါဖြင့်ဒီတနာချုပ်လို့ရှိရင်ဖြင့်ဒကာရမတို့အနာဂတ်ခန္ဓာတွေလာသေးရဲ့ဘေးမလောင်ဒကာတိတို့ကဒကာဥလဘုတို့ကမြင်ရမြင်တတ်အရှင်းကိုရှုခြင်းရှုပါသို့မဟုတ်သူ့မပြီးလိုက်ဘူးရှင်မြင်စိတ်ကလေးကိုရှုလိုက်တဲ့အခါကျတော့အရှင်းကဖြစ်ပြေရှုတာကမဲသူဘောကြမြင်တတ်တဲ့မြင်စိတ်မြင်ရုပ်ကရှုတာကမဲဆိုတော့ဩဒါဖြင့်သူတို့ကဒုက္ခသစ္စာဖြစ်သူဘောကြသူတို့ကမက္ကသစ္စာနဲ့သူကချုပ်သွားတော့သမုဒိယသေသွားအဲသူကချုပ်သွားတော့နိဗ္ဗာန်သုတေမရေသေးလမ်းတော့နိဗ္ဗာန်ရောက်သွားဩနိဗ္ဗာန်ရောက်တဲ့ပုဂ္ဂိုလ်ကငြိမ်းချင်းနဲ့သာနေရတယ်အပူမျိုးစုံနဲ့ဂျုံဝါသေးရတာဒါတွေတော့ကြည့်တော့ဩဝိပဿနာအလုပ်ပဲတခါကျွေးကဲမဲ့လူယူမဲ့လူရှိတော့တယ်ဘာမှတော့ဝိပဿနာမဟုတ်ပါဘူးဒါပြန်တခါသစ်တို့မောင်နေနှမတွေဆွေတွေမျိုးတွေသားတွေသမီးတွေရှိကြတယ်เนาะကဲနိုင်ကြရဲ့မကဲနိုင်ပါဘူးသူတို့ကဲနိုင်တာလေးပြောရလို့ရှင်ခင်ဗျားတို့ရှက်เสียကြီးမှန်ပါပါဘုရားသူတို့ကဲနိုင်တာခင်ဗျားတို့ကသေးကြကြေကြပြီးဒီကလာနေတဲ့အခါကျတော့အိနာကနေတဲ့ပြိတ္တာလေးမျိုးဖြစ်နေတဲ့အခါကျတော့မြတ်ဟဲ့မြတ်ဟောဒီမှာသုံးလေးကွန်းလေးသင်္ကန်းလေးဆိုပြီးဒီကလာဒီအမြတ်ကိုထွက်ရယူပါအမြတ်ဆိုတော့သူတို့လည်းယူထားလိုက်သေးတယ်မှန်ပါပါခင်ဗျားလည်းအိမ်နာဖြစ်တာဖြစ်တဲ့ပုဂ္ဂိုလ်ကိုထွက်ဝက်ပေးလိုက်အမလေးသားရသမီးတွေချိန်တာအကုန်ပေးတာလားထွက်ဝက်ပေးတာထွက်ဝက်ပေးတာအဲ့ဒီထွက်ဝက်ကလည်းမကြမြန်တော့မှန်ပါဘူးအိမ်မှာရှိတဲ့စိန်လေးရွှေတွေငွေတွေပေးတာလားမှန်ပါဘူးအမလေးနာလိုက်တဲ့ဖြစ်ချင်းတသက်တုံးလောက်ထားခဲ့တာတွေလားမပေးဘူးတဲ့မပေးပါဘူးအခုဘာမှမတန်တဲ့အမြအလေးကြတော့သွန်တံဘူကွန်တံဘူလေးကြည့်လိုက်တော့အိမ်တိုက်တာကားတွေနဲ့ထားကြည့်တော့တကယ်သိကွာပြီအဲ့ဒီမြလေးတော့မပေးကြပါဘူးပေးကြတာပဲတရားဓမ္မတို့အကုန်ပေးလားထွက်ဝက်ပေးလားသဘောပါအင်းထွက်ဝက်ပေးရတယ်နော်ကို့မှာပြင်ဖြစ်ခြင်းကဖြင့်ခန္ဓာနဲ့ပြည်ကြဖို့အငှပြဖြစ်နေပြီသူများကြစ်ထားတဲ့နှက်လေးကောက်စားနေရပြီသူများစွန့်ထားတဲ့ဂျင်းကြီးပုံရွေးချယ်စားနေရပြီကြိတ်ကြစကားငါဒါဘူးရောက်เสียမကောင်းဘူးလားအဲ့ဓာရီသေသေချာသိတော့အမြနဲ့လည်းမတင်တိမ်ပါဘူးကွာမင်းတို့အမြလည်းငါမခံလို့တော့ပါဘူးညာနဲ့ငါငါဆက်သိမ်းပါတော့မယ်ဘယ်လိုပတ်ကြလဲဘာလုပ်ကြမလဲညာနဲ့ဆက်သိမ်းပါတော့မယ်ဆိုလို့ရှိရင်ဖြင့်သရူဝါပါရိစ္ဆဝိပ္ပမုတ်တော်ဆိုတဲ့တိုင်းနဲ့ဒီဥစ္စာမြင်ရမရှိပါဖြစ်ပြမြောင်ဖြစ်ပြမြောင်ကြည့်လိုက်လို့ရှင်ဖြင့်အာလုံးဒုက္ခသစ္စာကြီးပဲလို့သိသွားလိမ့်မယ်အဲ့ဒီတော့
ဘာဝတာဓရဏသမရာယဆိုရတဲ့ဒုက္ခသစ္စာသိလို့ရှိရင်နိရောဓသစ္စာလည်းမြင်တော့တာပဲမြင်သေးတဲ့တိုင်လည်းတဲ့သရူဝပါရိစ္ဆဝိပ္ပမုတ်တော်ပယ်လေးပါးမှလွတ်သွားပြီဟာလွတ်ချင်တော့လွတ်တာလားဆိုတော့နန္ဒီမလာလို့ဟောဒီအပယ်လေးပါးကြီးမလာတာနိစ္စမှုမလာလို့အပယ်လေးပါးမလာတာဆိုတာသိကြပါလားဒါဖြင့်ဒကာဓမ္မတို့ခန္ဓာနဲ့သမလားညာနဲ့သမလားအပြောနဲ့မပြီးဘူးနော်ညာဆိုတာကိုယ်ဝန်ထဲမှာရှိတဲ့ဆရာပေးထားတဲ့ညာအဲဒီညာနဲ့ခမားတို့ကကိုယ်ခန္ဓာထဲမှာရှိတဲ့ရှင်းတော်လကောက်စိတ်တော်လကောက်ကြိုက်ရရှုအဲဒါရှုလိုက်လို့ရှင်းဖြင့်အရှုခံရတာကနေစာရှုညာကမက်ကအရှုခံရတာကရှုညာကမက်ကအဲ့ဒီမက်ကလေးကိုတခါတည်းအဲလောကီမက်ကနေပြီးတခါကျွေလောကုတ်တရားမက်ဖြောင်းလုတ်လိုက်မှန်ပါဗျာလောကီမက်ကနေပြီးအဲဒါပြန်လောကီမက်မှာမပါတဲ့ပုဂ္ဂိုလ်များလောကုတ်တရားမက်ရနိုင်ပါ့မှန်ပါဗျာဒါကြောင့်ဘုန်းကြီးစုပေးတဲ့အခါခင်ဗျားတို့နားထောင်ကြရင်သိပါတယ်မှန်ပါဗျာအထုဆက်ဖြစ်သောဥပဒနာဉာဏ်ဒီဆိုတာလောကီမက်ဆိုလိုက်ပါတယ်လင်းမြန်စွာမဉ္ဉံသို့ကျေစုပြီဆိုတော့ဝိပဿနာမက်ကိုရမှလောကုတ္တရာမက်ကင်၈ပါးရမှန်ပါဗျာဝိပဿနာမက်မှမရရင်လောကုတ္တရာမက်ကင်၈ပါးရနိုင်မှာမှန်ပါဗျာအဲဒါကြောင့်ဝိပဿနာမလုပ်လို့ရှိရင်တရားဓမ္မတို့ခမားတို့ခန္ဓာနဲ့သာဆက်မဲ့စိတ်ကူးပါတော့မှန်ပါဗျာဘယ်လိုစိတ်ကူးကြမှန်ပါဗျာတခါတည်းခန္ဓာနဲ့ဆက်လိုက်တော့ပြေနိုင်မှာမှန်ပါဗျာနိဋ္ဌတူတွေကများများပါဘုရားနိဋ္ဌတူကဘယ်လိုများတော့ဆိုတော့ခန္ဓာနဲ့ဆက်လိုက်ပါငရဲသက်ကငရဲသက်လည်းမနေ့ကပြောခဲ့တယ်တခါကျွေးကြားဘူးပါလေငရဲဆိုတာကနှစ်ပေါင်းတစ်သိန်းနှစ်သိန်းသုံးသိန်းလေးသိန်းခံရလိုက်မယ်လို့ဒီလိုမဟုတ်ပါဘူးမိမိပြုထားတဲ့ကံတိုင်းနေရမှာပါသက်တမ်းမရှိပါဘူးတသက်တကျွမ်းဆိုလို့ရှိရင်ဒီတိုင်းဖြစ်နေတယ်လို့ကြားတယ်သဘောကျကဲဒါပြင်ဒကာဓမ္မတော့ငရဲသက်တမ်းရှိပါရဲ့လားရှိပါဘူးခန္ဓာနဲ့ဆားလို့ရှိရင်ဖြင့်ဘယ်နည်းရှိငါပြန်လာနိုင်လေလို့ကိုရှိပါဘူးအဲ့ဒါတွေမရှိတဲ့ဖြင့်ဩကြက်ဆရာကောင်းလိုက်တဲ့ဖြင့်တစ်ချက်တည်းရင်မရတော့ပါလားမရပါဘူးညာမဲ့ကိုးစားရတာရှိပါတော့လားဆိုတော့ပြောပေးမယ်ဆရာနဲ့ခင်ဗျားတို့အထုတ်တတ်တဲ့နာထောင်တတ်တဲ့နားလေးရှိလို့ဩစနီးတစ်မျိုးရှိသေးတာပဲဆိုတာယနေ့ပေါ်လာရှိပါဘူးသဘောကျမျက်မှန်ဖြင့်သန္ဒီကိုရှာမှုနင်ဘာပဲလောက်ရတော့မလို့လို့ညာပဲလောက်ရတော့မလို့လို့တကယ်ကျယ်သန္ဒီတွေကမြို့မြို့သွားနေအဲဒါကြောင့်မနေ့ကမိလက်ခရမ်းမှာတရားဓမ္မတို့ခန္ဓာနဲ့ဆက်ရမှာသိကြပြီလားနောက်ဘာနဲ့ဆက်သွားပါလဲညာနဲ့ဆက်သွားတော့သောတာပန်သရဂံနာဂံတီးလို့အထက်မြမပြေတာသွားသုဒ္ဓဝါဒဒီမြမပြေတို့သာသွားပြီးတက်ကံနေနိဗ္ဗာန်သာကူးတော့တယ်ဆိုတာမသိကြလားအဲ့ဒါတွေသိချာသိတော့မှဒကာဓမ္မတို့ယနေ့ယနေ့ဟောတဲ့တရားနှလုံးနဲ့တရားသိမများပါဘူးကြားတဲ့အခါကြားလို့ရှိရင်လည်းကြားတဲ့အသံကိုရှုခြင်းရှုတော့မဟုတ်ရှားစိတ်ကလေးရှုခြင်းရှုရှုလိုက်လို့ရှိရင်ကြားစိတ်ကဖြစ်ဖြစ်ရှုတာကမဲသေတာကနန္ဒီရတာကဒုက္ခချုပ်တာဒီတိုင်းမတော့ဘူးလားအဲ့ဒါတွေသေချာသိတော့ဩသစ္စာ၄ပါးတရားပါလားသဘောကျကဲဒါဖြင့်ဒကာဓမ္မတို့ဖြစ်ပျက်ကပါသစ္စာရှုတာကသေတာကကိုယ်ပိုင်ရတာကဩသေချာသွားတယ်ဒကာကျော်နေရာကျဒါဖြင့်ဒီနေ့ဒီတရားမပြီးတော့ယနေ့ကစပြီးခန္ဓာနဲ့စမယ်ကျွေးတယ်ငါမနေလှဘူးကဲဒီညာနဲ့ပဲဆပ်ပါတော့မယ်ဆိုပြီးဒီကပြန်အလုတ်သာလုတ်ပြီတော့ရှင်းကြပါကဲယနေ့နိုင်ရှိသွားပါ